Ladies and gentlemen, guys, my name is Wayne Fukulor again from strategicore.org. So, I'm going to talk about the first time I'm going to talk about the PostCreator view. Redirect, so your URL
home page ကိုကျွန်တော်လမ်းပြန်သွားခိုင်းမှာ login ကိုလောက်ခိုင်းမှာနော် user and user login login နော်အဲ့တော့မှတစ်ချက်ကြည့်လိုက်ဒီကအခုကျွန်တော်တို့ enter တစ်ချက်ခေါက်လိုက်တာနဲ့ user login ကိုရောက်သွားနိုင်မှာကြည့်လားဟွန်းဟွန်းရပြီ login လုပ်ထားလား log out လုပ်လိုက်ပြီနော် log out လုပ်ပြီးတော့ကျွန်တော်ကဘယ်လိုသွားမလဲဆိုတော့ post CIE တဲ့ creator တဲ့က post မြင်းဆောင် CIE create လို့တွားခဲ့တာနဲ့ login ဆိုင်မှာတော့ရောက်သွားတယ် post creator မရောက်ဘူးဖြစ်နော် fitted exception postware ID middleware org not found လေ align one middleware org ထဲကိုလုံနေတော့ illuminate ထဲက RCUPP ORD support တွေက support တွေမှာကျွန်တော်က org ကိုလှမ်းရှာမှာဆိုတော့ illuminate ထဲက support တွေကကျွန်တော်ကဟိုအကောင်တော့မေ့နေပြီ illuminate ထဲက support တွေကမှ AUDH org ကိုကျွန်တော်ဘယ်ရရှာလို့ရမလဲ AUDH org ရန်ရှာလို့မရဘူး support တွေကကျွန်တော်ခါရီနော်အစုံဝင်မြေတွေဝဲရမှာကျွန်တော်ဘယ်လိုရှာခဲ့လဲဆိုတော့ manager ထဲမှာ eclipse ကိုကျွန်တော်မေ့နေတယ်နော် facet ထဲက facet facet ထဲမှာမြေတွေဝဲရပါလေ ud org လာကြာနော်အဲ့တော့ဒါဆိုဒီပြတ်တာမရှိတော့ဘူးကျွန်တော် prefresh လုပ်လိုက်အဲ user login ရောက်သွားနော်အဲ့တော့ user နောက်တစ်ခုကျွန်တော်ပြန်သွားရမယ်ကျွန်တော် post CIED creator တွေက postds postCIED create လို့တော့မှာအဲ့တော့ဒီ post creator ကျွန်တော်ဘာကြောင့်ထည့်အောင်မေးဆိုသိရနော်ဘာမှလဲဒီမှာကျွန်တော်တို့က post creator prefer ပါပြီးရင်ကျွန်တော်ကဘယ်လိုရအောင်ဒီ post create ဆိုရဲ query ကိုလမ်းပေးတယ်အဲ့တော့ဒီတစ်ချောင်းလုံးကကျွန်တော်ဘယ်လိုရွားခြင်းလို့ပြီးရအောင်အဲ့ဒီ link ကိုတွားခြင်းလို့ post controller ရဲ့ create ကိုဒါပေမဲ့အဲ့ post controller create ကိုကျွန်တော်က middleware ဖြစ်တဲ့post ware နဲ့လှမ်းတားတာဒီမှာလာပြီးတော့ authenticate user မဟုတ်ရင် login page ကိုတွားခိုင်းလို့တားထားအဲ့တော့ကျွန်တော်က enter ခေါက်လိုက်တာနဲ့အလိုတရာ login page ကိုကျွန်တော်ကလာပေးနေလိမ့်မယ်။ဘာကြောင့်လဲကျွန်တော် user login မလုပ်ထားရလို့နော်။အဲ့ဒါဆိုကျွန်တော်က fiber cooler လို့ပြောလိုက်မယ်။ okay fiber cooler လို့ပြောလိုက်မယ် login လုပ်လိုက်မယ်။အောင်ဝါတော့မလား။အောင်ဝါပြီးတော့ကျွန်တော်ဘယ်ကိုရောက်အောင်အစုံဝါ post creator ကိုလှမ်းပို့ခိုင်းမယ်။ post creator ရဲ့ post မြင်းဆောင် create ကိုတွားခိုင်းမယ်။အောင်မြင်တယ်ရောဟုတ်ရနော် fiber cooler အနေနဲ့ဝင်တာအောင်မြင်နေတယ်။ဒါပေမဲ့ကျွန်တော်က fiber cooler ရဲ့ permission ကိုဒီမှာတစ်ချက်သွားကြည့်လေကြည်ရော fiber cooler က fiber cooler ဆရာကြီးပဲဟောဒီမှာ2 or 2ပဲနော် fiber cooler permission 2ရှိနေ။အခုကျွန်တော် rule တစ်ခုထပ်ဖန်တီးမယ်ခဏလေးနော်။ပြောချင်တာကိုပြောဖို့တော့နည်းနည်းရှုံမယ်ကျွန်တော်။ရှုပ်တယ်တော့မဟုတ်လောရတာများတာပေါ့။ wifi cooler နဲ့ဝင်မယ် rule တစ်ခုဖန်တီးမယ်။အဲ့မြင်သွားပြီးတော့ add rule ဆိုပြီးတော့ဒီကောက်ကျွန်တော် post WRID writer post writer the rule ဖန်တီးလိုက်မယ်เนาะပြီးရင်ကျွန်တော်က log out လုပ်လိုက်မယ်ဟုတ်ပြီကဲပြီးပြိတက်ကလူတိုင်းဝင်လို့မရအောင်ပေါ့ဒီမှာဆိုလူတိုင်းဝင်လို့ရတယ်မလားကျွန်တော်ဟိုလုတ်ပြန်ပြီဗျာကျွန်တော်ကအခု fiber cooler အနေနဲ့ဝင်မယ် login fiber cooler အနေနဲ့ဝင်မယ်ဟုတ်ပြီဝင်သွားပြီအဲ့ fiber cooler အနေနဲ့ဝင်သွားပြီမှာကျွန်တော်က post creator မြင်းဆောင်post မြင်းဆောင် CIED ခွေဆိုရင်ဝင်သွားတယ်ဒါပေမဲ့ကျွန်တော် fiber cooler ဝင်ဝင်မရသေးခြင်းပေါ့ fiber cooler ဘာကြောင့်ဝင်ခွင့်မရတော့ fiber cooler မှာ post creator permission မရှိဘူးလေနော်အဲ့တော့မရှိတဲ့လူကိုကျွန်တော်မဝင်ခိုင်းဘူးရှိတဲ့လူပဲဝင်ခိုင်းမယ်အဲ့တော့မှာလာပြီးတော့ check လုပ်ပြီးတော့ဘာလို့လုပ်မလဲဆိုတော့ if အကယ်၍များကျွန်တော်တစ်ချက် user ကိုလိုက်ယူလိုက်အောင်မယ် user x equal to utch or user if အကယ်၍များအဲ့ဒီ user ကဘာမှ has our rule has rule ဆိုပြီးဘာလို့ရှိခဲ့ရင်လဲဆိုတော့post post wrid writer post writer rule ရှိခဲ့တဲ့ဆိုကမှကျွန်တော်တို့ဘယ်လိုတွားခိုင်းမလဲဆိုတော့ request ကို nest ကိုတွားခိုင်းမယ်ဒါမှမဟုတ်ခဲ့ရင်တော့ဒါမှမဟုတ်ခဲ့ရင်တော့ကျွန်တော်ကဘယ်လိုပြန်တွားခိုင်းမလဲဆိုတော့ user ရဲ့ home page ကိုပြန်တွားခိုင်းလိုက်မယ်ဟုတ်ပြီနော် home page ကိုပြန်တွားခိုင်းမယ် control s save ပြီးတော့ကျွန်တော်မှ head reset ချမယ်ဒါဆိုရင် home page ကိုပြန်သွားတော့မလားကျွန်တော်မှ login လုပ်ထားရတယ်ဒါပေမဲ့ဘာလို့ home page ကိုပြန်အောင်လုပ်လဲ user က post writer ဆိုတဲ့ role မရှိလို့အဲဒါဆိုကျွန်တော်တို့ကဒီလို fiber cooler ဟို log out fiber cooler ကို log out လုပ်ပြီး wifi cooler နဲ့ကျွန်တော်ဝင်ကြည့်မယ် login wifi cooler နဲ့ဝင်ကြည့်မယ်အဲဒါဆိုကျွန်တော်မှလာပြီးတော့အဆုံးဝလုပ်မယ် post creator ဆိုင်မှာကိုပြန်သွားမယ် post creator ရဲ့ post CIED create enter ခေါ်လိုက်တူတူပဲ home page ကိုပြန်အောင်လုပ်ရတယ်ဘာကြောင့်လဲ wifi cooler မှာလည်း post creator ဆိုတဲ့ permission မရှိဘူးကို post creator rule မှာကြည့်လိုက်မယ်ဆိုရင် rule ID ဘယ်လောက်လဲဆိုတော့ rule ID 4လေ post writer sorry အဲ့တော့ wifi cooler မှာ x rule အဲ့ဒီ rule ရှိလား wifi cooler 1 2 3အားလုံးပိုင်ထားရမယ်4ကိုမပိုင်ထားဘူးဝင်လို့မရဘူးဒါပေမဲ့ကျွန်တော်ကဘာလုပ်မလဲဆို manager ဆိုရင်တော့ဝင်ဝင်ပေးမယ်အဲ့ဒါဆိုရင်ကျွန်တော်ဒီလိုပြန်ရေးလို့ရတာ as if တို့ဒီမဟုတ်ဒီလိုလေးပေါ့
as if နာမမဟုတ်ခင်ကျွန်တော် user ရဲ့ has role post writer permission မရှိလဲသူမှာ manager ရှိရင်တော့ကျွန်တော်တို့က request ကို next ကိုဆက်ပါလိုက်မယ်အဲ့လိုပြောင်းပြီးကျွန်တော်မှာ head reset ချလိုက်ချပြီးတော့အဆုံးအမလို့ပြန်ခေါ်ကြည့်မယ်နော် post post creator ရဲ့ post ထဲက create ကိုပြန်ခေါ်ကြည့်အလုပ်ဖြစ်သွားတော့မလားဟုတ်နော်ဘာဖြစ်လို့လဲသူကရော manager မဟုတ်ဟို post writer မဟုတ်ပြီမဲ့ manager တော့ဖြစ်နေလေ wifi ကိုလားနော်အဲ့တော့ကျွန်တော်ဒီလိုလုပ်ကြည့်အောင် admin ကိုတစ်ချက်သွားမယ်ပြီးတော့ add user ဆိုပြီးတော့ user တယောက်ဖြစ်တဲ့ wifi ကိုလားမဟုတ်ဘူးကျွန်တော် fiber ကိုလားရဲ့ role ကိုကျွန်တော်က post writer လို့ပြောလိုက်မယ်ပြီးရင် add user ဆိုရင် successfully added တွေပါမပြအောင်ပြရထားတယ်ပြန်လာမရှိဘူးအဲ့တော့ပြန်ကြည့်ကြည့်ပေါ့ add user မှာလာကြည့်ချင်းသူက writer ဖြစ်သွားတယ်နော်အဲ့တော့ဒီအချိန်မှာကျွန်တော် log out လုပ်မယ်လုပ်ပြီးတော့ fiber ကိုလားအနေနဲ့ပြန်ဝင်ကြည့်မယ်အစောက viber cloud နဲ့ဝင်တာမရအောင်เนาะအခုတော့ပြန်ပြီးရ k1 viber cloud ကျောင်းက post writer permission ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်ဟို credential not match တယ် bib ရ k1 ရ viber cloud ဟောပြီးတော့ viber cloud post writer permission ပေးလိုက်တဲ့အတွက်ကြောင့် post writer ဖြစ်ခဲ့ဆိုဝင်ခွင့်ရအောင်မယ်နော်အဲ့ဒါဆိုကျွန်တော်ဒီမှာ live မြင်ဆောင်ခံ post creator ရဲ့မှာ post ရ yd create account လိုက်ဝင်ခွင့်ရအောင်ဟမ်လားโอเคအဲ့တော့ဒါကကျွန်တော်က middleware ကနောက်ထပ် update တစ်ခုတည်ဆောက်ပြီးထိန်းချုပ်ပြတာတကယ်တော့ကျွန်တော်အဲ့လိုမလုပ်လဲရရဗျာမိတ်ဆွေတို့ဆို middleware အကြောင်းတဘောပေါက်စေခြင်းလို့เนาะအဲ့တော့ပုံမှန်တိုင်းဆိုရင်ကျွန်တော်ကအပေါ်မှာရှိမဲ့ link တွေဆိုရင်ကျွန်တော်မီလူမဆိုဝင်လို့ရတယ်အခုကျွန်တော် middleware နဲ့တားလိုက်တဲ့အတွက်ကြောင့်မီလူမဆိုဝင်ခွင့်မရတော့ဘူး middleware ကလည်းကျွန်တော်စိတ်ကြိုက်ပမာဏတည်ဆောက်လို့ရတယ်ပြီးရင်စိတ်ကြိုက်အဲ authentication တွေဖန်တီးလို့ရတယ်เนาะဒီလိုမျိုးတင်ပါတယ် wifi ကိုလောပါ sandigo.org ကပါနောက်တင်